တိခဏ်ကြီးရဲ့အကျင့်ဟာဒါလူပြောလို့မြတ်တဲ့အကျင့်ပဲတိခဏ်နဲ့ဆိုတာမြတ်စွာဘုရားပြောတဲ့တိတ္တခမောအုံနဲ့ခမောဟုတ်လားသူတို့ဒါနဝစနဲ့ခမောအောင်မှာမဟာဝါသင်ပြတဲ့လူအကုန်သိတယ်အဲဒီကိုလည်းတိခဏ်နေရမယ်အခုလည်းတိခဏ်နေရမယ်သူတို့ဒါနဝစနဲ့ခမောအများကြီးပဲဘုရားဟောတာ